ုတ်ဘူးနော်မိမိတို့ခန္ဓာအသေးသေးမှရှိနေတဲ့ရုပ်တရားနံတရားတွေကို၅ဘုံပုံရင်ခန္ဓာ၅ပါးဖြစ်သွားတယ်၁၂ဘုံပုံရင်အာရဏခန္ဓာပါဖြစ်သွားတယ်၁၈ဘုံပုံလိုက်လို့ရှိရင်ဓာတ်၁၈ပါးဖြစ်သွားတယ်လို့မှတ်နော်အဖြေကတော့ယုံနာ၂ပါးအတူတူပဲနော်ခုဒီတုတ်တာမှမြတ်စွာဘုရားကခုနကယောဂီယဟန်တစ်ပါးကိုဘယ်လိုပုံစံထုတ်ပြလဲသောတဗ္ဗံဓမ္မအပိသနာတိတဗ္ဗံဓမ္မအပိညာယတဗ္ဗံဓမ္မပရိသနာတိသောထိုယောဂီယဟန်တိတဗ္ဗံဓမ္မအလုံးစုံသောခန္ဓာ၅ပါးအာရဏဆနဘတ္တ၁၈ပါးဆိုတဲ့အလုံးစုံသောတရားကိုအပိသနာတိညာတပရိညာဖြင့်ပိုင်းခြား၍သိ၏ဟောယောဂီယဟန်တစ်ပါးပုံစံထုတ်ပြထားတယ်ထိုယဟန်တိအလုံးစုံသောခန္ဓာ၅ပါးအာရဏဆနဘတ္တ၁၈ပါးဆိုတဲ့တရားတွေကိုညာတပရိညာပညာဖြင့်ပိုင်းခြားသိထားပါတယ်ဒီတရားကနော်နာတတ်ဖို့အရေးကြီးတယ်ဒီတုံ့တန်ကိုမြတ်စွာဘုရားရှေ့မှာဝိပဿနာရှုဖို့ခေါ်တော့မဟုတ်ခင်မှာဝိပဿနာရှုမဲ့ပုဂ္ဂိုလ်မှာဘာအင်္ဂါရရှိနေပြီလဲခန္ဓာ၅ပါးကိုညာတပရိညာပညာဖြင့်ပိုင်းခြားသိထားပြီးပြီတဲ့ဒါကျွတ်တင်ပြောထားတယ်နော်ဒီတော့ခန္ဓာ၅ပါးကခொနဲ့ကပြောခဲ့ပြီးပြီဘာတွေလဲရူပခန္ဓာဝေဒနာခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာရူပခန္ဓာဆိုတာကဘာလဲယုံ28ပါးနော်ယောက်ျားမိန်းမမခွဲဘဲနဲ့ခြုံပြောရင်ယုံ28မျိုးအဲဒီယုံ28မျိုးကိုလည်းပရိဇာနာတိပိုင်းခြားသိပြီးပြီဟုတ်ပလားနော်ဝေဒနာခန္ဓာဌာနဖြစ်တဲ့နေရာကိုလိုက်ပြီးပြောမယ်ဆိုလို့ရှိရင်ဝေဒနာ6မျိုးရှိတယ်မျက်စိမှာလည်းမျက်စိအကြည့်မှာလည်းဝေဒနာဖြစ်တယ်နော်နာအကြည်မှလည်းဝေဒနာဖြစ်တယ်နှာခေါင်းအကြည်မှလည်းဝေဒနာဖြစ်တယ်လျှာအကြည်မှလည်းဝေဒနာဖြစ်တယ်ကိုယ်အကြည်မှလည်းဝေဒနာဖြစ်တယ်ဟရယဝတ္ထုလို့ခေါ်တဲ့နှလုံးအိမ်အတွင်းမှလည်းဝေဒနာဖြစ်တယ်ဖြစ်တဲ့နေရာလိုက်ရင်ဝေဒနာဘယ်နှမျိုးရှိလဲ6မျိုးနော်ဒါကအဲ့ဒီ6မျိုးကိုထပ်ပြီးအသေးစိတ်ခွဲလိုက်မယ်ဆိုလို့ရှိရင်မျက်စိမှဖြစ်တဲ့ဝေဒနာကဥပ္ပခာဝေဒနာနားမှဖြစ်တဲ့ဝေဒနာကဥပ္ပခာဝေဒနာနှာခေါင်းမှာဖြစ်တဲ့ဝေဒနာကလည်းဥပ္ပခာဝေဒနာ၊လျှာမှာဖြစ်တဲ့ဝေဒနာကလည်းဥပ္ပခာဝေဒနာ၊ကိုယ်အကြည်မှာဖြစ်တဲ့ဝေဒနာကလည်းဥပ္ပခာဝေဒနာ။မျက်စိအကြည်၊နားအကြည်၊နှာခေါင်းအကြည်၊လျှာအကြည်၊ကိုယ်အကြည်နော်။အဲ့ဒီကိုယ်အကြည်မှာဖြစ်တာကြတော့ဥပ္ပခာမဟုတ်ဘူး၊ဥစဉ်တတိပြတ်သွားတယ်။ဒုက္ခဝေဒနာ၊ဒုက္ခဝေဒနာနော်။မျက်စိအကြည်မှာဥပ္ပခာဝေဒနာ၊နားအကြည်မှာဥပ္ပခာဝေဒနာ၊နှာခေါင်းအကြည်မှာဥပ္ပခာဝေဒနာ၊လျှာအကြည်မှာဥပ္ပခာဝေဒနာ၊ကိုယ်အကြည်ကြတော့ဒုက္ခဝေဒနာဒုက္ခဝေဒနာနှလုံးအိမ်အတွင်းမှာကြတော့ဘာဝေဒနာဖြစ်တယ်လဲဆိုတော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာ၃မျိုးလုံးဖြစ်တယ်ဘယ်အချိန်ကမှဖြစ်တယ်လဲဆိုရင်ယူပါယုံအသိယူပါယုံကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခာဝေဒနာ၃မျိုးနှလုံးအိမ်အတွင်းမှာဖြစ်တယ်အတန်ကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခာဝေဒနာ၃မျိုးဖြစ်တယ်အနံ့ကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခာဝေဒနာ၃မျိုးနှလုံးအိမ်အတွင်းမှာဖြစ်တယ်အရတာကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခာဝေဒနာ၃မျိုးနှလုံးအိမ်အတွင်းမှာဖြစ်တယ်။အတွေ့အထိကိုအကြောင်းပြုပြီးတော့လဲဒုက္ခဒုက္ခဥပ္ပခာဝေဒနာ၃မျိုးနှလုံးအိမ်အတွင်းမှာဖြစ်တယ်။ဓမ္မတဘောလို့ခေါ်တဲ့ဓမ္မယုံနေကိုအကြောင်းပြုပြီးတော့လဲနှလုံးအိမ်အတွင်းမှာဒုက္ခဒုက္ခဥပ္ပခာဝေဒနာ၃မျိုးဖြစ်တယ်။ကျန်စီစိတ်ကူးမှုနော်။ဒါတော့နှလုံးအိမ်အတွင်းမှာဖြစ်တဲ့ဝေဒနာကအကျဉ်းအနေနဲ့ပြောရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာ၃မျိုးနော်။အာယုံလိုက်ပြီးခွဲလိုက်မယ်ဆိုလို့ရှိရင်အာယုံ6မျိုးအာယုံ2မျိုး2မျိုးမှာ3မျိုး3မျိုးဖြစ်တဲ့အတွက်အာယုံ6မျိုးဆိုရင်ဘယ်နှမျိုးဖြစ်သွားမလဲ28မျိုးနှလုံးအိမ်မှာဖြစ်တာကအရာကြီးနော်အဲ့ဒီဝေဒနာနှလုံးအိမ်အတွင်းမှာဖြစ်တဲ့ဝေဒနာ28မျိုးမျက်စိမှာဖြစ်တဲ့ဥပ္ပခာဝေဒနာနားမှာဖြစ်တဲ့ဥပ္ပခာဝေဒနာနှာခေါင်းမှာဖြစ်တဲ့ဥပ္ပခာဝေဒနာလျှာမှာဖြစ်တဲ့ဥပ္ပခာဝေဒနာကိုယ်အကြည့်မှာဖြစ်နေတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာနှလုံးအိမ်မှာဖြစ်တဲ့ဝေဒနာ28မျိုးနော်အဲ့ဒီဝေဒနာ၁၈မျိုးကိုဘာလို့ခေါ်လဲဝေဒနာခန္ဓာလို့ခေါ်တယ်အဲ့ဒီဝေဒနာခန္ဓာကိုလည်းထိုယဟန်ဒီဘာဖြစ်တယ်လဲအဘိဇာနာတိညာတပရိညာပညာဖြင့်သိနေတယ်နော်ဒီချက်မှတ်ထားလိုက်အောင်နောက်တစ်ခုပြောမယ်တင်ညာခန္ဓာယူပါယုံအစဉ်ယူပါယုံကိုမှတ်သားတဲ့ပညာအနံ့အတန်းကိုမှတ်သားတဲ့ပညာအနံ့ကိုမှတ်သားတဲ့ပညာအရတာကိုမှတ်သားတဲ့ပညာအတွေ့အထိကိုမှတ်သားတဲ့ပညာဓမ္မသဘောတွေကိုမှတ်သားနေတဲ့ပညာဆိုပညာဘယ်နှမျိုးရှိလဲ6မျိုးအဲ့ဒီပညာ6မျိုးကိုဘာလို့ခေါ်လဲပညာခန္ဓာအဲ့ဒီပညာခန္ဓာဖြစ်တဲ့ပညာ6မျိုးကိုလည်းဒီဟန်ဒီအဘိဇာနာတိသိထားပြီးပြီညာတပရိညာပညာနဲ့သိထားပြီးနော်နောက်တစ်ခုသင်္ခါရခန္ဓာအဲ့ဒီသင်္ခါရခန္ဓာကလည်း
ဌာနလိုက်မယ်ဆိုလို့ရှိရင်6ဌာနလုံးမှာပဲဖြစ်တယ်မျက်စိအကြည်နားကြည်နှာခေါင်းကြည်ဆရာကြီးကိုယ်ကြီးနော်နှလုံးအင်းအတွင်းပေါင်း6ဌာနဖြစ်တယ်ဖြစ်ပေါ်လာတဲ့သင်္ခါရတရားတွေကိုရည်တွက်လိုက်မယ်ဆိုလို့ရှိရင်တော့စေတသိက်50ရှိနော်အဲ့ဒီ50ထဲမှာမျက်စိအကြည်မှာဖြစ်တာကသဗ္ဗစိတ္တသာဓာရဏစေတသိက်9လုံးပဲဖြစ်တယ်နားမှာလည်း9လုံးနှာခေါင်းမှာလည်း9လုံးလျှာမှာလည်း9လုံးကိုယ်မှာလည်း9လုံးနှလုံးအင်းကြတော့50လုံးဖြစ်တယ်ဟုတ်တယ်မလားအာလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်စိတ္တိ50အဲ့ဒါကိုသင်္ခါရခန္ဓာအဲ့ဒီသင်္ခါရခန္ဓာဖြစ်တဲ့စိတ္တိ50ကိုလည်းအဲ့ဒီယဟန်ဒီအဘိဇာနာတိညာတပရိညာပညာနဲ့သိထားပြီးပြီ။ဒီနောက်တစ်ခုဝိညာဏတအရင်အဖြစ်ပြောကြရအောင်။မျက်စိမှလည်းရူပါယုံကိုသိတဲ့စိတ်မဖြစ်ဘူးလားဖြစ်တယ်နော်။ဒါကစက္ခုဝိညာဉ်နားမှအတန်သိတဲ့စိတ်သောတာဝိညာဉ်နှာခေါင်းမှအနံ့သိလိုက်တဲ့စိတ်ခန္ဓာဝိညာဉ်လျှာမှအရတာသိတဲ့စိတ်ဇိဝဝိညာဉ်ကိုယ်ကြီးမှာထိတာကိုသိတဲ့စိတ်ကာယဝိညာဉ်နှလုံးအင်းအတွင်းမှာအဲ့ဒီအာယုံ၅မျိုးနဲ့တကွကျန်တဲ့ဓမ္မသဘောလို့ခေါ်တဲ့အာယုံပေါင်းလိုက်ရင်အာယုံ6မျိုးလုံးသိတဲ့စိတ်မနောဝိညာဉ်ဝိညာဉ်ဘယ်နှမျိုးလဲ6မျိုးအဲ့ဒီဝိညာဉ်6မျိုးကိုဝိညာဉ်နဲ့ခန္ဓာလို့ခေါ်ပါတယ်အဲ့ဒီဝိညာဉ်နဲ့ခန္ဓာကိုလည်းဒီယောဂီဟန်ဒီပါဖြစ်တယ်လေအဘိဇာနာတိညာတပရိညာပညာဖြင့်သိထားပြီးပြီနော်ဝိပဿနာကံမရောက်သေးဘူးနော်မြတ်စွာဘုရားဝိပဿနာမရှုခင်ဝိပဿနာရှုမဲ့ယောဂီပုဂ္ဂိုလ်တို့သိထားရမယ့်အချက်တွေကိုအခုကြိုတင်ပြောနေနော်ဒီတော့ဥဒ္ဒရဉာဏပရိညာပညာဆိုတာလေးဥဒ္ဒင်းရှင်းပြမယ်ဥဒ္ဒလို့သာပေနယ်မှာအလုံးစကားနဲ့ပတ်သက်ပြီးပရိညာ၃မျိုးလာပါတယ်တိဉာဏပရိညာနှစ်သီရဏပရိညာ၃ပဟာဏပရိညာဆိုပြီးပရိညာပညာ၃ချက်လာတယ်ဉာဏပရိညာဆိုတာကဘာလဲဆိုရင်အများနားလည်တဲ့တကယ်လုံးနဲ့ပြောရရင်တော့နာမရူပပရိစ္ဆေရဉာဏ်နဲ့ပစ္စယပရိက္ခဉာဏ်ကိုဉာဏပရိညာပညာလို့ခေါ်တယ်။အဲ့ဒါဝိတ္တိမေအထက်ကရာမှာပါတယ်။သွားကြည့်နိုင်နော်။နာမရူပပရိစ္ဆေရဉာဏ်ဆိုတာကဘာလဲ။ယုတ်တရားနံတရားတွေကိုပိုင်းပိုင်းခြားခြားသိတဲ့ဉာဏ်ကိုနာမရူပပရိစ္ဆေရဉာဏ်ခေါ်တယ်။အဲ့ဒီနာမရူပပရိစ္ဆေရဉာဏ်ဟာလည်းဉာဏပရိညာပညာပဲ။ပစ္စယပရိက္ခဉာဏ်ဆိုတာကတော့ဒီယုတ်တရားနံတရားတွေဒီဘာကြောင့်ဖြစ်နေရတယ်လဲဆိုတဲ့ယုတ်တရားနံတရားတို့ရဲ့အကြောင်းတရားတွေကိုဟုတ်တိုင်းမှစွာသိတဲ့ဉာဏ်ကိုပစ္စယပရိက္ခဉာဏ်လို့ခေါ်ပါတယ်။အဲ့ဒီပြည့်စည်ပရိက္ခဉာဏ်ဟာလည်းညာတပရိညာပဲနော်ဒါတော့ခန္ဓာ၅ပါးကိုညာတပရိညာပညာဖြင့်ဟုတ်တိုင်းမှန်စွာသိတယ်ဆိုရင်ခန္ဓာ၅ပါးကိုလည်းသဘာဝလက္ခဏာဆိုင်အောင်ဟုတ်တိုင်းမှန်စွာသိတယ်ခန္ဓာ၅ပါးဒီဘာကြောင့်ဖြစ်နေတယ်လဲဆိုတဲ့အကြောင်းတရားတွေကိုလည်းဟုတ်တိုင်းမှန်စွာသိတယ်လို့ဒီလိုနှစ်ချက်နားလည်ပါနော်အဲ့ဒီလိုနှစ်ချက်နားလည်ရမှာကိုညာတပရိညာပညာဖြင့်သိတယ်လို့ဒီလိုမှတ်ဒါကိုမြတ်စွာဘုရားကဘယ်လိုဟောလဲသောတပန်ဓမ္မအဘိဇ္ဇာနာတိသောထိုယောဂိယဟန်တိသဗ္ဗံဓမ္မအလုံးစုံသောတရားကိုအဘိဇ္ဇာနာတိညာတပရိညာပညာဖြင့်ပိုင်းခြား၍တည်ထား၏အဲ့ဒီအဘိဇ္ဇာနာတိပုဂ္ဂိုလ်နည်းနည်းထူတာလေးဥစဉ်ပြောခြင်းလို့နော်ဒါဥစဉ်တော့ပြောရုပ်ပြောခြင်းအရပြောတာဒါပေမဲ့အထက်ကရာကဒီနေရာမှာထူးထူးခြားခြားလေးတစ်ခုဖွင့်ထားတယ်ဘယ်လိုဖွင့်ထားလဲဆိုတော့အဘိဇ္ဇာနာတိတိအနိစ္စဒုက္ခမနတ္တာတိအဘိဇ္ဇာနာတိအဘိဇ္ဇနာတိအနိစ္စဒုက္ခအနိစ္စဒုက္ခအနတ္တတိညာတပရိညာပညာယအဘိဇ္ဇနာတိအဘိဇ္ဇနာတိအဘိဇ္ဇနာတိဟူဒီကအနိစ္စဒုက္ခအနတ္တတိအနိစ္စဒုက္ခအနတ္တဟူ၍ညာတပရိညာပညာယညာတညာတပရိညာယညာတပရိညာဖြင့်အဘိဇ္ဇနာတိထိုးထွင်း၍သိအနိစ္စဒုက္ခအနတ္တလို့ညာတပရိညာနဲ့ထိုးထွင်းသိတယ်ဒီလိုဖွင့်ထားဘာကြောင့်ဒီလိုဖွင့်ရတယ်လဲဆိုတာကိုဒီကဆရာတော်ကရှင်းပြထားတယ်ယောဂီပုဂ္ဂိုလ်တို့ဉာဏ်ကတိတ်ခဲ့နေနော်။စပြီးအားထုတ်လိုက်တဲ့အခါယုတ်တရားနံတရားကိုဟုတ်တိုင်းမှစွာသိအောင်ခန္ဓာ၅ပါးကိုဟုတ်တိုင်းမှစွာသိအောင်အာရဏ7ပါးတတ်78ပါးကိုဟုတ်တိုင်းမှစွာသိအောင်ရှင်းဥစွာသိရတဲ့အားထုတ်ရတယ်။ဉာဏ်ဖြင့်ယူရတယ်နော်။ယုတ်တရားတွေဆိုတာကဘာနံတရားတွေဆိုတာကဘာလို့ဟုတ်တိုင်းမှစွာသိအောင်ရှင်းဥစွာဉာဏ်ဖြင့်ယူရတဲ့ပိုင်းခြားရတယ်ဒါကိုနမရူပပရိစ္ဆေဒဉာဏ်ခေါ်တယ်။ယုတ်တရားနံတရားဆိုတာကိုဟုတ်တိုင်းမှစွာသိအောင်သိသိနေတဲ့ယောဂီပုဂ္ဂိုလ်အခုဉာဏ်ကလည်းထက်ပြီးဆိုရင်ဘာဖြစ်တတ်တယ်လဲ။ယုတ်နံတရားတွေရဲ့လင်းလင်းမြန်မြန်ဖြစ်ပြနေတဲ့သဘောကိုသွားတွေ့တတ်ပါတယ်။နော်။တွေ့ရင်တွေ့တော့လေအဲ့ဒီလိုတွေ့တဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီယုတ်နံကိုပိုင်အောင်မသိသိရသေးတဲ့ယောဂီအဖို့အဲ့ဒီအနိစ္စဒုက္ခအနတ္တဆိုတဲ့ရှုွက်နောက်တော့လိုက်ပြီးမသွားနဲ့အောင်။ဘာဖြစ်လို့လဲ။လောက်ရမယ်အလုတ်ကဒီနေရာမှာယုတ်တရားနံတရားတွေကိုကုံစင်အောင်သိဖို့အလုတ်ကရှင်းဥစွာလောက်ရမယ်အလုတ်ဖြစ်တယ်နော်ယုတ်တရားနံတရားတွေကိုကုံစင်အောင်မတိသေးပဲနဲ့ခင်လာမြင်လာတဲ့အနုစ္စဒုက္ခအနတ္တကိုလိုက်ပြီးရှုနေမယ်ဆိုရင်ဘာဖြစ်ဘတ်တတ်တယ်လဲအဲ့ဒါလေးနည်းနည်းပြောရအောင်လက္ခဏာနာမပညာတိကတိကံအထာတန်လေးအထက်ကရာမှာလာတယ်အနိစ္စဒုက္ခအနတ္တလက္ခဏာဆိုတာကပညာနဲ့အလားတူတယ်
ဝိပဿနာဆိုတာကဥစဉ်တို့ပရမတ္ထဓာတ်တွေကိုရှုရနော်ပရမတ္ထဓာတ်တွေကိုရှုရတယ်ဆိုတော့အရှင်ပြောဘယ်လိုအထောက်အထားရှိလို့ပြောနိုင်တယ်လဲဆိုတော့ဥစဉ်ပြောမယ်အထာတန်ကြီးအထက်ကရာမှာပဲရေးထားတယ်ဝိပဿနာဆိုတာကဘာလဲရူပါရူပဓမ္မအနိစ္စတိတောပတ္တိတိဝိပဿနာရူပါရူပဓမ္မယုတ်တရားနံတရားတို့ကိုအနိစ္စတိတောအနိစ္စဒုက္ခအနတ္တသဘောအဖြစ်ပတ္တိသိအောင်မြင်အောင်ရှုဣတိတတမထို့ကြောင့်ဝိပဿနာဝိပဿနာမိယုတ်တရားနံတရားတွေကိုအနိစ္စလို့သိအောင်ဒုက္ခလို့သိအောင်အနတ္တလို့သိအောင်ရှုနေတာကိုဝိပဿနာလို့ခေါ်တယ်။ဒါဖြင့်ရှုရမယ့်အရှုကအာယုန်ဒီပါလေ။ဒီယုတ်တရားနံတရားနော်ယုတ်တရားနံတရားကိုမှဟုတ်တိုင်းမှန်စွာမသိသေးတဲ့ပုဂ္ဂိုလ်တယောက်အနိစ္စဒုက္ခအနတ္တဘယ်လိုလို့ရှုမလဲ။ကျุလို့ရပါမလားမရဘူးနော်ယုတ်တရားနန္တရားဆိုတာကဘာလဲလို့ကျေးဇူးသိအောင်ကျူးစမ်းရပါတယ်အဲ့ဒီလိုယုတ်တရားဆိုတာကဘာလဲမသိသေးဘူးနန္တရားဆိုတာကလည်းဘာလဲမသိသေးပဲနဲ့အနိစ္စဒုက္ခအနတ္တသွားရှုရင်ကျุလို့မရနိုင်ဘူးဘာဖြစ်လို့လဲဆိုတော့ဒီမှာပုံစံလေးနဲ့ပြထားတယ်ဒီကကြီးလေးတွေသဘောပေါက်အောင်စာမှန်လာတဲ့ပုံစံကဒပိတ်လေးနဲ့ဥပမာပြတယ်ဦးဇင်းတို့ဒပိတ်တလုံးလိုချင်တဲ့ပုံကိုတရားဒပိတ်ဆိုင်သွားတယ်ဒပိတ်တလုံးကိုကြည့်လိုက်တဲ့အခါဒပိတ်မှာအပေါက်ကြီးသုံးခုသွားတွေ့တယ်သွားတွေ့လိုက်တဲ့အချိန်ခါမှာတပိတ်ဝင်မဲ့ပုဂ္ဂိုလ်ကဒီအပေါက်ကြီးသုံးခုမြင်တဲ့အတွက်ဒီတပိတ်အပေါ်လိုချင်နေလားမလိုချင်တော့ဘူး။ဘာဖြစ်လို့လဲ။အပေါက်ဆိုတဲ့အပြစ်အနာစာသွားတွေ့။အဲ့ဒီပုံစံအတိုင်းပဲတရားအထုတ်နေတဲ့ယောဂီပုဂ္ဂိုလ်ကယုတ်တရားနံတရားတွေကိုသွားပြီးတိတိကျကျကြည့်ရတယ်။ကြည့်လိုက်တဲ့အခါမှာသူကဘာသွားတွေ့အောင်ကြည့်ရမှာလဲ။အနိစ္စဆိုတဲ့အပေါက်ကြီးတစ်ခု၊ဒုက္ခဆိုတဲ့အပေါက်ကြီးတစ်ခု၊အနတ္တဆိုတဲ့အပေါက်ကြီးတစ်ခု။အဲ့ဒီအပေါက်ကြီးသုံးခုကိုမြင်အောင်ကြည့်ရမယ်။ဒါပြင်နဲ့အဲ့ဒီအပေါက်ကြီးဘာလဲ။နည်းနည်းလေးဆက်ကြည့်ကြည့်အောင်။ဒီကကြီးနော်။တပိတ်တဲ့ကိုဟာဒီဗရင်းပေါက်ကိုနည်းနည်းအာယုံယူကြည့်တယ်။ဗရင်းပေါက်ဆိုတာဘာလဲတခါကြီးတွေသိကြကြည့်။ဘေးကကူဒီမှာဆိုလို့ချင်းတက်သားပေါင်ခွေထားတယ်သိကြကြည့်နော်။ခွေထားတဲ့တက်သားပေါင်တွေကိုဖယ်လိုက်ရင်အဲ့ဒီအပေါက်ကြီးလေးလား။တခါဟင်နည်းနည်းလေးဆန်းစစ်ကြည့်ကန်။ဗရင်းပေါက်ကိုကြည့်လိုက်နော်။အဲ့ဒီဗရင်းပေါက်မှာဘေးကခွေထားတဲ့တက္ကပေါင်ကြီးကိုရှိဟုတ်ပလား။အဲ့ဒီကြီးကိုကိုနှုတ်ပလိုက်ဘေးမှာကာထားတဲ့ဟုတ်တော့တင်သားတော့အကုန်လုံးဖယ်ပလိုက်အဲ့ဒီဗရင်းပေါက်ရှိသေးလားမရှိတော့နော်ငโกကထင်ရှားရှိနေလို့မရှိတာလားသို့မဟုတ်ငโกလက်ကထင်ရှားမရှိလို့မရှိတာလားဘယ်လိုဖြစ်လဲငโกကထင်ရှားမရှိဘူးနော်တင်သားတွေကထင်ရှားရှိတယ်အုတ်တွေကထင်ရှားရှိအပေါက်ကငโกလက်ကထင်ရှားရှိသလားမရှိဘူးအုတ်တွေကိုဘေးပုံကရံလေးတစ်ခုနဲ့ဝိုင်းလိုက်တဲ့အခါမှာအပေါက်ဆိုတာပေါ်လာတယ်နော်အဲ့ဒီအုတ်တွေကိုဖယ်လိုက်ရင်ဒီအပေါက်ကရှိသေးလားမရှိတော့ဘူးသဘောပေါက်လားအခုပြောတာအဲ့ဒီအတိုင်းပဲယုတ်တရားနံတရားတွေကိုဖယ်လိုက်ရင်အနိစ္စဆိုတဲ့အပေါက်ဒုက္ခဆိုတဲ့အပေါက်အနတ္တဆိုတဲ့အပေါက်ရှားတွေ့အောင်မလားမတွေ့တော့တကယ်ရှိနေတာကယုတ်တရားနံတရားပရမတ္ထဓာတ်မှန်တယ်ဒါပေမဲ့အဲ့ဒီပရမတ္ထဓာတ်တွေဟာအနိစ္စဆိုတဲ့အပေါက်ကြီးတစ်ခုလည်းရှိတယ်ဒုက္ခဆိုတဲ့အပေါက်ကြီးတစ်ခုလည်းရှိတယ်အနတ္တဆိုတဲ့အပေါက်ကြီးတစ်ခုလည်းရှိအပေါက်တစ်သက်ကိုတွားကြည့်လိုက်လို့ရှိရင်တကယ်ထင်ရှားမရှိတဲ့ပညာကိုကြည့်ပြီးနေတယ်နော်တင်သားနဲ့အုတ်တွေကိုရောပြီးကြည့်မှအော်ဒါကတင်သားဖောက်တင်သားတွေနဲ့ဖောက်ထားတဲ့အပေါက်သို့မဟုတ်ဒါကအုတ်ကိုဖောက်ထားတဲ့အပေါက်လို့ပြောလို့မရဘူးလားရတယ်။အုတ်ကိုလက်မလွှတ်ရဘူးတင်သားကိုလက်မလွှတ်လိုက်ရဘူးဟုတ်တယ်မလား။အဲ့ဒီပုံစံအတိုင်းပဲဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်ကလည်းမူလရှုနေတဲ့ယုတ်တရားကိုရှုရင်ယုတ်တရားကိုလက်မလွှတ်လိုက်ရဘူး။နံတရားကိုရှုရင်လည်းနံတရားကိုလက်မလွှတ်ရဘူး။ဘာဒီအနိစ္စလဲယုတ်တရားဒီအနိစ္စဘာဒီဒုက္ခလဲယုတ်တရားဒီဒုက္ခဘာဒီအနတ္တလဲယုတ်တရားဟာအနတ္တပဲလို့ဒီလိုလက်ထုတ်လက်ကင်ပြန်နိုင်ရမှာနော်။နံတရားဒီမှာလဲဒီတိုင်းပဲဘာဒီဟာအနိစ္စဒုက္ခအနတ္တလဲနံတရားဒီဒီသို့မဟုတ်ဝေဒနာဒီပညာဒီသင်္ခါရဒီဝိညာဉ်ဒီအနိစ္စပဲဒုက္ခပဲအနတ္တပဲလို့ဒီလိုလက်ထုတ်လက်ကင်ပြန်နိုင်ရမှာ။ပြည့်နေတာတော့မြင်တယ်ဘာဒီပြည့်နေမှမသိဘူးဆိုလို့ချင်းတော့အဲ့ဒါပညာနေတဲ့ရောက်နေတယ်။ဒါကြောင့်လက္ခဏာနာမပညာတိကတိကနော်။လက္ခဏာရေးသုံးတာဆိုတာပညာနဲ့အလားတူတယ်ဆိုပြီးဒါထပ်တန်နေတဲ့ထက်ကရာကသတ်မှတ်ထားတယ်။အဲ့တော့ဒီနေရာမှာယုတ်တရားနံတရားတွေကိုကိုယ်စင်အောင်မသိသိတတ်တဲ့ပုဂ္ဂိုလ်အဖို့လဲအနိစ္စဒုက္ခအနတ္တအချင်းချင်းထင်တတ်မြင်တတ်ပါတယ်။အဲ့ဒီလိုထင်တယ်မြင်တယ်လေးကိုရည်ရွယ်၍အထက်ကရာဆရာကပြောနေတာတဲ့။အဘိဓမ္မာတိအနိစ္စဒုက္ခအနတ္တတိညာတပရိညာယအဘိဓမ္မာတိအဘိဓမ္မာတိအဘိဓမ္မာတိဆိုတာအနိစ္စဒုက္ခအနတ္တအချက်ကိုညာတပရိညာနဲ့ကောင်းစွာသိနေတာကိုပြောတာလို့ဒီလိုအထက်ကရာပြောတာပါတဲ့။ဟုတ်တယ်မလား။သခန်းကအနိစ္စဒုက္ခအနတ္တရှုရမယ့်စကားဖြစ်လို့ပြောနေတာမဟုတ်ဘူးတဲ့။ဉာဏ်ထက်တဲ့ပုဂ္ဂိုလ်များအဖို့ယုတ်နံကိုသိသိတဲ့အချိန်ခါကစပြီးအနိစ္စသဘောလေးတွေထင်လာတတ်တယ်ဒုက္ခသဘောအနတ္တသဘောတွေထင်လာတတ်တယ်အဲ့ဒီထင်လာတဲ့သဘောကိုရည်ရွယ်ပြီးပြောတာပါတဲ့ရှင်းပြီနော်တဲ့ရှင်းသွားမယ်အကြောင်းတရားတွေကိုသိသိတဲ့အပိုင်းမှာလည်းဒီတိုင်းပဲလို့မှနော်
ကရှင်မြတ်စွာဘုရားပါဆက်ဟောလေသောတပန်ဓမ္မအဘိညာယသဗ္ဗံဓမ္မပရိသနာတိသောထိုယောဂီယဟန်တိသဗ္ဗံဓမ္မလုံးစုံသောတရားကိုအဘိညာယညာတပရိညာဖြင့်ပိုင်းခြားသည့်ပြီး၍ပရိသနာတိတိရဏပရိညာပညာဖြင့်ပိုင်းခြားသည့်ပြန်၏ခန္ဓာ၅ပါးဟုတ်တိုင်းမှသိတယ်အာရဏဆနဘာတ္တ28ပါးကိုဟုတ်တိုင်းမှဆိုသိတယ်သိပြီးတဲ့အခါခန္ဓာ၅ပါးအာရဏဆနဘာတ္တ28ပါးတို့ရဲ့အကြောင်းတရားတွေကိုလည်းဟုတ်တိုင်းမှဆိုသိတယ်သိပြီးတော့ဘာဖြစ်လာသလဲအဲ့ဒီအကြောင်းတရားနဲ့တကွဒီခန္ဓာ၅ပါးအာရဏဆနဘာတ္တ28ပါးတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောကိုလည်းတိရဏပရိညာပညာဖြင့်ပိုင်းခြားသိပြန်တယ်ဒီတော့တိရဏပရိညာပညာဆိုတာဘယ်ဟာကိုတိရဏပရိညာပညာခေါ်တယ်လဲဆိုရင်တော့သမ္မတနာဉာဏ်နဲ့ဥရိယပြဉာဏ်ကိုတိရဏပရိညာပညာလို့ခေါ်တယ်။နောက်ဝိတ္တတိမေအထက်ကရာမှာလာတယ်။သမ္မတနာဉာဏ်ဆိုတာကအနိစ္စခုနကခန္ဓာ၅ပါးအာရဏဆန္ဒပါဓာတ်28ပါးဆိုတဲ့ယုံနံတရားတွေကိုအနိစ္စဒုက္ခအနတ္တအပြင်ရှုလိုက်တဲ့အခါခက်ကြဲကြဲလေးမြင်တာကိုသမ္မတနာဉာဏ်လို့လိုလိုပဲမှာနော်။ခတ်စိတ်စိတ်မြင်လာပြီဘယ်ထိစိတ်တယ်လဲဆိုရင်တော့ခဏပစ္စုပ္ပန်ဆိုင်အောင်ခဏမဆက်တဲတဲဖြစ်နေတဲ့တရားတွေကိုခဏပစ္စုပ္ပန်ဆိုင်အောင်သွားတွေ့ပြီဆိုလို့ရှိရင်တော့အဲ့ဒါဥရိယပြညာမယ်လို့ဖတ်နော်အဲ့ဒီအနိစ္စဒုက္ခအနတ္တကိုခတ်ကျဲကျဲမြင်တာနဲ့ခတ်စိတ်စိတ်မြင်တဲ့အဲ့ဒီညာနှစ်ခုကိုသမ္မတနာညာနဲ့ဥရိယပြညာလို့ခေါ်တယ်အဲ့ဒီသမ္မတနာညာဥရိယပြညာနှစ်ပါးကိုတိရဏပရိညာပညာလို့ခေါ်ပါတယ်ခုယောဂီယဟန်ဒီအဲ့ဒီခန္ဓာ၅ပါးအာနသနဘာဓာတ်28ပါးဆိုတဲ့ယုတ်တရားနံတရားတွေကိုသူကဘာဖြစ်တယ်လဲသမ္မတနာဉာဏ်ဥရိယပြဉာဏ်လို့ခေါ်ဆိုအပ်တဲ့တိရဏပရိညာပညာဖြင့်လည်းပိုင်းခြားသိထားပြီးပါပြီတဲ့ဟုတ်ကလားအဆင့်ဘယ်နှဆင့်ရတော့ကလဲနှဆင့်ခန္ဓာ၅ပါးကိုညာတပရိညာပညာဖြင့်လည်းသိပြီးပြီခန္ဓာ၅ပါးကိုတိရဏပရိညာဖြင့်လည်းသိပြီးပြီကဲသိပြီးတော့ရှေ့ဘာဆက်လောက်ရမလဲဟောသူ့အဆင့်လေးနဲ့လူလာတယ်နော်မြတ်စွာဘုရားဟောတာတဲ့တရားလေးတွေကသိစနစ်ကြတယ်နော်စနစ်ကြတဲ့တရားကိုဥစဉ်တို့ကစနစ်တကျနားလည်သွားရင်အလုပ်လုပ်တဲ့အခါမှာအောင်မြင်မှုရမယ်။ကဲရှင်းဆက်ပြီးမြတ်စွာဘုရားဘာဟောလဲ။သောတပ္ပံဓမ္မအဘိညာယယံကိစီဝေရဏဝေတိတိဒုက္ခဝဒုက္ခဝအဒုက္ခမဒုက္ခဝသောတာတုဝေရဏတုအနိစ္စ ानु ပါတိဝိဟရတိဝိရာက ानु ပါတိဝိဟရတိနိရောဓ ानु ပါတိဝိဟရတိပရိနိဒေက ानु ပါတိဝိဟရတိဝိပဿနာဘင်းရောက်လာပြီနော်။ခုနကတိရဏပရိညာပညာဖြစ်တဲ့သမ္မတနာဉာဏ်နဲ့ဥရိယပြဉာဏ်လဲဝိပဿနာပဲသို့တော့ဒီမှာမြတ်စွာဘုရားကဝိပဿနာဉာဏ်အရင်ပိုင်းကိုဆက်ပြီးခေါ်နေတယ်နော်တနည်းအားဖြင့်ပဟာနပရိညာပညာပိုင်းကိုခေါ်နေတယ်လို့ဖတ်နော်သောတောယောဂီယဟန်တိသဗ္ဗံဓမ္မအလုံးစုံသောခန္ဓာ၅ပါးအာနာသနဘာဓာတ်28ပါးဆိုတဲ့အလုံးစုံသောတရားကိုအဘိညာယတိရဏပရိညာပညာဖြင့်ပိုင်းခြားသိပြီး၍ပရိညာယတိရဏပရိညာပညာဖြင့်ပိုင်းခြားသိပြီး၍ဒုက္ခဝဒုက္ခမူလဖြစ်သောဒုက္ခဝဒုက္ခမူလဖြစ်သောအဒုက္ခမဒုက္ခဝအဒုက္ခမဒုက္ခမူလဖြစ်သောကိဉ္စီတစုံတစ်ခုသောယံဝေဒနာအခြင်းခံစားမှုဝေဒနာကိုဝေဒိတိခံစား၍နေပေ၏သောထိုယောဂီယဟန်တိတာတုဝေဒနာတုထိုဝေဒနာတို့အပေါ်၌အနိစ္စ ानु ပါတိအနိစ္စသဘောအဖြစ်အဖန်တည်းလဲရှုလျက်ရှိသည်ဖြစ်၍ဝိဟရတိနေ၏ဝိရာဂ ानु ပါတိဝိရာဂသဘောအဖြင့်အဖန်တည်းလဲရှုလျက်ရှိသည်ဖြစ်၍ဝိဟရတိနေလေ၏နိရောဓ ानु ပါတိနိရောဓသဘောအဖြင့်အဖန်တည်းလဲရှုလျက်ရှိသည်ဖြစ်၍ဝိဟရတိနေလေ၏ပဋိနိဒေက ानु ပါတိပဋိနိဒေကသဘောအဖြင့်အဖန်တည်းလဲရှုလျက်ရှိသည်ဖြစ်၍ဝိဟရတိနေလေ၏ဝိပဿနာရှုနေပြီနော်ရှုတဲ့အခါမှာမြတ်စွာဘုရားကဘယ်လိုရှေ့ပိုင်းကညာတပရိညာခန္ဓာ၅ပါးအပေါ်မှာညာတပရိညာတိရဏပရိညာဆိုတဲ့ပရိညာပညာနှစ်မျိုးဖြင့်ပိုင်ပိုင်ခြားခြားသိထားပြီးတဲ့အခါဝေဒနာကနေစပြီးဝိပဿနာရှုဖို့ခေါ်နေတယ်နော်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာဘယ်နှမျိုးလဲ၃မျိုးအဲ့ဒီဝေဒနာ၃မျိုးကိုဟိုတိုင်းမှန်စွာသိတယ်သိပြီးတဲ့အခါဒီဝေဒနာ၃မျိုးကိုသူကဘာလုပ်တယ်လဲအနိစ္စလို့ရှုနေတယ်ဝိရာဂလို့ရှုတယ်နိရောဓလို့ရှုတယ်ပဋိနိဒေကလို့ရှုတယ်အဲ့ဒီလိုရှုပွားသုံးသပ်ပြီးနေတယ်ဝေဒနာ၃မျိုးပေါ်မှာအဲ့ဒီလိုရှုပွားသုံးသပ်နေတယ်ဆိုတော့ဒီနေရာမှာမြတ်စွာဘုရားရဲ့ဆိုလိုရင်းအဓိပ္ပာယ်ဟာဘာတွေဆိုလိုတယ်လဲဆိုတာသိဖို့သိလို့အလားတယ်နော်ဒီဝေဒနာကမ္မထံကိုရှုပွားနေတဲ့ယောဂီပုဂ္ဂိုလ်ဟာဘယ်အဆင့်ကနေမြတ်စွာဘုရားကိုဟောထားတာလဲညာတပရိညာပိုင်ပြီးတဲ့ပုဂ္ဂိုလ်တိရဏပရိညာပိုင်ပြီးတဲ့ပုဂ္ဂိုလ်ဒီနေရာဖြင့်ပြောရရင်နော်ယုတ်တရားနံတရားလို့ခေါ်တဲ့ခန္ဓာ၅ပါးအာနသနဘာဓာတ်28ပါးကိုလည်းဟိုတိုင်းမှာဆိုသိပြီးပြီ
ဒီယုတ်တရားနံတရားဒီခန္ဓာငါးပါးအနတ်စဏဘာဓာတ်၁၈ပါးဒီဘာကြောင့်ဖြစ်နေရတယ်လဲဆိုတဲ့အကြောင်းတရားတွေကိုလည်းဟိုတိုင်းမှာဆိုတာသိပြီးပြီအကြောင်းတရားနဲ့လည်းကဒီယုတ်နာခန္ဓာငါးပါးတို့ရဲ့အနိစ္စဒုက္ခအနတ္တသဘောကိုလည်းခဏပစ္စုပန်ဆိုင်အောင်သိပြီးပြီအဲ့ဒီသိပြီးတဲ့ပုံကိုအဖို့မြတ်စွာဘုရားကဝေဒနာကမ္မထာအနေနဲ့ဟောနေတယ်နော်ဘာကြောင့်မြတ်စွာဘုရားဝေဒနာကမ္မထာအနေနဲ့ဒီတရားမင်းကိုဟောနေရတယ်ဆိုတော့အဲ့ဒီဟောရတဲ့အကြောင်းရင်းလေးလည်းဥစဉ်ပြောရအောင်နံတရားတွေနဲ့ပတ်သက်လာရင်ဝေဒနာကတိတ်ထင်ရှားတယ်နော်။တခါကြီးတွေနည်းနည်းစဉ်းစားကြည့်စိတ်ဆင်းရဲမှုမထင်ရှားဘူးလား။ထင်ရှားတယ်နော်။ခံစားချက်ကလေးတိတ်ထင်ရှားတယ်။ဝမ်းသာတယ်ဆိုရင်လည်းဝမ်းသာမှုမထင်ရှားဘူးလား။ထင်ရှားတယ်။ဒုက္ခဝေဒနာလည်းထင်ရှားတယ်ဒုက္ခဝေဒနာလည်းထင်ရှားတယ်။ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာထင်ရှားနေတဲ့ပုဂ္ဂိုလ်အဖို့ဥပ္ပကဝေဒနာလည်းရှုမယ်ဆိုရင်တော့နည်းနည်းလွယ်တယ်။ဥပ္ပကဝေဒနာကအရှုကတော့ခက်တယ်။ခက်ပေမဲ့လို့ဒုက္ခနဲ့ဒုက္ခထင်ရှားနေတဲ့ပုဂ္ဂိုလ်အဖို့ဆိုလို့ရှိရင်တော့နည်းနည်းလွယ်တယ်ဘယ်ပုံပဲနည်းလွယ်လဲဆိုရင်တော့သာမာဒိနိယမိဂပဒဝင်လင်ဇနာနီဆိုပြီးအဲ့ဒီနည်းကိုဖော်ပြထားတယ်။သာတမင်ခြေရာခံတဲ့နည်းပဲ။သာကောင်တကောင်ကြောက်ဖြာတစ်ခုကိုဖြတ်သွားတယ်မုတ်ဆိုးကလည်းနောက်ကနေအစဉ်တစိုက်လိုက်တယ်။လိုက်လိုက်တဲ့အခါမှာဘာသွားတွေ့လဲဆိုတော့ကြောက်ဖြာရဲ့ဒီမှာပဲစွန့်မှလည်းသာတမင်ရဲ့ခြေရာကိုတွေ့တယ်။ကြောက်ဖြာရဲ့ဟိုဘက်စွန့်မှလည်းသာတမင်ရဲ့ခြေရာကိုသွားတွေ့တယ်။တွေ့လိုက်တဲ့အခါဒီမုံဆိုးကဘယ်လိုစိတ်သေးမှန်းဆပြီးဆုံးဖြတ်ချက်ချလိုက်တယ်လေ။ဧကန္တဒီသာသမင်ဒီကြောက်ဖြာကိုဖြတ်သွားတယ်ဆိုပြီးအလဲကောင်သွားတဲ့ခြေရာကိုမှန်းဆပြီးသူမသိနိုင်ဘူးလား။သိနိုင်တယ်။အဲ့ဒီပုံစံတိုင်းပဲယောဂီပုဂ္ဂိုလ်တယောက်ကဒုက္ခဝေဒနာဆိုတဲ့အစွန်းတစ်ခုဒုက္ခဝေဒနာဆိုတဲ့အစွန်းတစ်ခုနှစ်ခုတွေ့ပြီ။တွေ့လိုက်တဲ့အခါဒီဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာရဲ့ကြားမှာတော့ဥပ္ပခဝေဒနာရှိလျက်ဆိုပြီးမှန်းဆပြီးရှုရတယ်။အဲ့ဒီလိုရှုခဲ့တော့ဒီနေ့ညံထက်လာခဲ့ရင်ဥပ္ပခဝေဒနာကိုသွားတွေ့တယ်။ဒုက္ခဒုက္ခဥပ္ပခဝေဒနာနော်ဝေဒနာ3မျိုးအဲ့ဒီဝေဒနာ3မျိုးလုံးကိုဟိုတိုင်းမှာဆိုတာသိအောင်ပထမပိုင်းသိသိရပါတယ်နော်ဒီတော့ဒီဝေဒနာ3မျိုးကိုခုနကဥစဉ်ပြောခဲ့ပြီးပြီဌာနအလိုက်ပြောရင်6ဌာနနော်နှလုံးအိမ်အတွင်းမှာဖြစ်တဲ့ဝေဒနာကိုပြောမယ်ဆိုလို့ရှိရင်အာယုံ6ပါးနဲ့ခွဲတန်းချလိုက်ရင်18မျိုးနော်မျက်စိနာနာလျှာကိုမျက်စိနာနာလျှာဒီလေးခုမှာဖြစ်တာကဥပ္ပခဝေဒနာကိုမှာဖြစ်တာကဒုက္ခဒုက္ခနှလုံးအိမ်အတွင်းမှာကြတော့ဒုက္ခဒုက္ခဥပ္ပခ3မျိုးနော်အာယုံ6ပါးနဲ့ဒီနှလုံးအင်းတွင်ဖြစ်တဲ့ဝေဒနာကိုမြှောက်လိုက်ရင်18မျိုးရှိတယ်အဲ့ဒီဒုက္ခဒုက္ခဥပ္ပခဆိုတဲ့ဒီဝေဒနာတွေကိုဟုတ်တိုင်းမှဆိုတော့မသိခဲ့ဘူးဆိုလို့ရှိရင်ဘယ်နည်းနဲ့မှမဲ့ဖို့နိဗ္ဗာန်မရနိုင်ဘူးဆိုပြီးမြတ်စွာဘုရားဆက်ဆက်ကတုတ်တံမှာဟောထားတာရှိတယ်နော်ဘာဖြစ်လို့လဲဆိုတော့ဒုက္ခဝေဒနာဖြစ်ပြီးချမ်းသာတယ်ဆိုလို့ရှိရင်ဘာဓာတ်ကိန်းတယ်လဲဆိုရင်အနုတ္တယအနေနဲ့ပြောရင်တော့ရာဂအနုတ္တယကိန်းတယ်ခံစားမှုလေးတစ်ခုပေါ့နော်။ကောင်းတယ်ဆိုလို့ရှိရင်တော့သဘောကျတာလေးကပ်ပါမလားဟုတ်လား။ပါလာတတ်တယ်နော်။ဒါထုံးစံပဲ။ဒုက္ခဝေဒနာမကြိုက်ဘူးပေါ့ဟုတ်တယ်မလား။မကောင်းတဲ့မကြိုက်တဲ့ခံစားချက်တစ်ခုပေါ်လာလို့ရှိရင်မကြိုက်တဲ့ခံစားချက်တစ်ခုနောက်မှာဘာပေါ်လာလဲ။မနှစ်သက်တာလေးကပ်ပြီးပါလာတတ်တယ်။ဒါကိုပဋိက္ခဏုတ္တိယလို့ခေါ်တယ်။ဒုက္ခဝေဒနာကောင်းတဲ့အာယုံလေးခံစားနေတဲ့အချိန်ကဒုက္ခဝေဒနာဖြစ်နေရင်ဒုက္ခဝေဒနာနောက်မှာနှစ်သက်မှုသဘောကျမှုဆိုတဲ့ရာဂနုတ္တိယလေးဂိမ်းတယ်မကြိုက်တဲ့အာယုန်နေနဲ့တွေ့လို့ဒုက္ခဝေဒနာလေးစိတ်ထဲမခံခြင်းတဲ့သဘောလေးဖြစ်နေရင်အဲ့ဒီမခံခြင်းတဲ့သဘောနောက်မှာမနှစ်သက်တဲ့ဒေါမနတာလို့ခေါ်တဲ့ပရိကန္တုတ္တိယဂိမ်းနေဟုတ်မလားနှစ်သက်တယ်လည်းမဟုတ်ဘူးမနှစ်သက်တယ်လည်းမဟုတ်ဘူးအလယ်လတ်ဖြစ်နေတဲ့အာယုန်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့အဲ့ဒီအာယုန်ကိုဟုတ်တိုင်းမှန်စွာမသိတဲ့ဥပ္ပခဝေဒနာဖြစ်တယ်ဥပ္ပခဝေဒနာရဲ့နောက်မှာဒီဥပ္ပခဝေဒနာကိုဟုတ်တိုင်းမှန်စွာမသိလိုက်တဲ့ဝိဇ္ဇန္တုတ္တိယဂိမ်းနေနော်အဲ့ဒါဒုက္ခဝေဒနာမှာကိန်းနေတဲ့ရာဂ ानु တ္တိယကိုမပဲနှုတ်နိုင်သေးမြတ်ကာလပတ်လုံးဒုက္ခဝေဒနာမှာကိန်းနေတဲ့ပဋိက္ခ ानु တ္တိယကိုမပဲနှုတ်နိုင်သေးသမျှကာလပတ်လုံးဥပ္ပခဝေဒနာမှာကိန်းနေတဲ့ဝိဇ္ဇာ ानु တ္တိယကိုမပဲနှုတ်နိုင်သေးသမျှကာလပတ်လုံးအနုတ္တိယတ3မျိုးကိုမပဲနှုတ်နိုင်သေးတဲ့ပုဂ္ဂိုလ်အဖို့ဘယ်နည်းနဲ့မှနိဗ္ဗာန်မရနိုင်ဘူးဘယ်နည်းနဲ့မှယဟန္တာမဖြစ်နိုင်ဘူးလို့မြတ်စွာဘုရားဆက်ဆက်ကတုတ္တမအတိအကျဟောထားတယ်နော်ဒီတော့ယဟန္တာဖြစ်တယ်ဆိုတာကရာဂလည်းကုံမယ်ဒေါသလည်းကုံမယ်မောဟလည်းကုံမယ်နော်ရာဂဒေါသမောဟကြီးတန်လန်းရှိနေပါလျက်ကဲနဲ့ယဟနာဖြစ်ရမယ်ဆိုရင်ဟုတ်နိုင်ပါမလားမဟုတ်နိုင်ဘူးတဲ့ဟုတ်တယ်မလားဒါကြောင့်ဒီဝေဒနာ3မျိုးရဲ့နောက်ဆွဲမှာရာဂနုတ္တိယဒေါသပရိက္ခနုတ္တိယအဝိဇ္ဇာနုတ္တိယဆိုတဲ့အနုတ္တိယဓာတ်3မျိုးကိန်းနေသည့်အတွက်ကြောင့်ကိန်းနေတဲ့ဒီအနုတ္တိယဓာတ်တွေကိုမပယ်နှုတ်နိုင်သေးတဲ့မြတ်ဘယ်တော့မှယဟနာမဖြစ်နိုင်ဘူးတဲ့ဘယ်ပုံပဲနည်းပဲနှုတ်ရမလဲလို့မေးရင်တော့ဝေဒနာဒုက္ခဝေဒနာကိုလည်းဟိုတိုင်းမှသာသိရမယ်ဒုက္ခဝေဒနာလည်းဟိုတိုင်းမှသာသိရမယ်ဥပ္ပခဝေဒနာလည်းဟိုတိုင်းမှသာသိရမယ်သိပြီတဲ့အခါဒီဝေဒနာတွေရဲ့
အကြောင်းတရားတွေကိုလည်းဟုတ်တိုင်းမှသာသိရမယ်။အကြောင်းတရားနေတဲ့ကွာဒီဝေဒနာလေးရဲ့အနိစ္စဒုက္ခအနတ္တအချက်ကိုလည်းဟုတ်တိုင်းမှသာသိရမယ်။အဲ့ဒီလိုသိလိုက်တဲ့အခါဘာဖြစ်လာမလဲ။ဝေဒနာတွေဒီပေါ်လာပြီးချက်ချင်းပြောက်သွားတဲ့ဓမ္မသဘာဝတွေပဲလို့ဟုတ်တိုင်းမှသာသိနေတဲ့အဖို့ဒီဝေဒနာဒီမြဲတဲ့အနိစ္စတရားပဲချမ်းသာတဲ့ဒုက္ခတရားပဲငါတို့ဘယောက်ျားမိမှာပုဂ္ဂိုလ်တ attva အတ္တကောင်လိပ်ပြာကောင်ဝိညာဉ်ကောင်အတ္တကောင်လို့ခေါ်ဆိုလောက်တဲ့အတ္တတရားပဲလို့ဆွဲယူဖို့အချိန်ရှိသေးလားမရှိတော့ဘူးနော်အနိစ္စဒုက္ခအနတ္တဆိုတဲ့အချက်ကိုကွက်ကွက်ကွင်းကွင်းသိလာပြီဆိုလို့ရှိရင်အနိစ္စဒုက္ခအတ္တဘာပဲလို့ဆွဲယူလောက်တဲ့အချိန်မရှိတော့ဘူးမရှိတဲ့အခါမှာအနတ္တတရားလို့လည်းသိပြီအနိစ္စတရားလို့လည်းသိပြီဒုက္ခတရားလို့လည်းသိပြီအနတ္တတရားလို့လည်းသိပြီဆိုရင်ဘာဖြစ်မလဲတဏှာဆွဲမာနဆွဲဒိဋ္ဌိဆွဲပြုတ်တယ်ဘယ်လိုပြုတ်တယ်လဲဝေဒနာတစ်ခုမှာတကယ်ဒုက္ခပေးတဲ့ဝေဒနာပဲလို့ဟုတ်တိုင်းမှဆိုတဲ့ဒီဝေဒနာအပေါ်မှာတွေ့တာမှုရလာတယ်နော်တခါဒီဝေဒနာဒီပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လာပြီလားနဲ့ချက်ချင်းပြောင်းနေတဲ့တရားပဲလို့သိလိုက်ပြီနဲ့တပြိုင်နက်တည်းငါပဲသူပဲလို့တထောင်ထောင်ဖြစ်နေတဲ့မာနလည်းပြုတ်သွားတယ်နော်ဒုက္ခကိုမြင်ရင်တဏှာဆွဲပြုတ်တယ်အနိစ္စကိုမြင်ရင်မာနဆွဲပြုတ်သွားတယ်နော်တခါဒီဝေဒနာကိုသိစရာဆက်ပြီးရှုလိုက်တဲ့အခါဒီဝေဒနာရဲ့ပေါ်လာပြီးပြောင်းနေတဲ့အနိစ္စသဘောကိုဟိုတိုင်းမှဆိုတာသိတယ်ဒုက္ခသဘောကိုလည်းဟိုတိုင်းမှဆိုတာသိပြီးတော့ဆက်ကြည့်လိုက်တဲ့အခါဝေဒနာမှာခိုင်မာတဲ့အကျင့်အခက်အမြဲတည်နေတဲ့အတ္တကောင်လိပ်ကောင်ဝိညာဉ်ကောင်ဆိုတာလည်းဆရာလို့မတွေ့တော့ဘူးနော်ငါတို့ဘယောက်ျားမိန်းမပုဂ္ဂိုလ်တ attva ဆိုတာလည်းဆရာလို့မတွေ့တော့ဘူးအနှစ်သာရဘာမှမရှိတဲ့တရားတစ်ခုပဲလို့သွားမြင်လိုက်တဲ့အခါအနတ္တဉာဏ်ဆိုင်သွားတယ်အနတ္တဉာဏ်ဆိုင်လို့ရှိရင်အတ္တဆိုတဲ့ဒိဋ္ဌိအစွဲလည်းပြုတ်သွားတယ်နော်ဒါကြောင့်အနိစ္စဒုက္ခအနတ္တမြင်လို့ရှိရင်တဏှာဆွဲမာနဆွဲဒိဋ္ဌိဆွဲပြုတ်တယ်တဏှာမာနဒိဋ္ဌိသာကုန်ပြီဆိုလို့ရှိရင်ကြိလေတာလေကုန်တော့တယ်ဟုတ်မလားဒါကြောင့်ဝေဒနာတို့ရဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ကိုသိအောင်ရှုရပါလေရှုလိုက်တဲ့အချိန်ကမှဝိပဿနာဉာဏ်အခိုက်မှာတော့ခொနကတဏှာမာနဒိဋ္ဌိတို့သည်တရေငါအဖြစ်ပြုတ်တယ်မဲ့ဉာဏ်ရောက်သွားလို့ရှိရင်တော့သမုတ်စေတအနည်းနဲ့ပြုတ်သွားလိမ့်မယ်ဒီတော့ဝေဒနာကိုရှုတဲ့အခါဘယ်ပုံဘယ်နည်းရှုရမလဲခုဒီမှာမယ်ဆိုတော့ဘုရားကယောဂီယဟန်ဒီခန္ဓာ၅ပါးကိုညာတပริญญาတိရဏပริญญาဆိုတဲ့ပริญญา2မျိုးနဲ့သိထားပြီးတဲ့အခါဝိပဿနာရှုွက်ခေါ်လိုက်တဲ့အချိန်ခါကျတော့အထက်ပိုင်းဝိပဿနာဉာဏ်၏အတွက်ဝိပဿနာရှုွက်ခေါ်တော့ဝေဒနာတစ်ခုတည်းကွက်ပြီးပြောနေတယ်နော်ပြောတာကဝေဒနာကထင်ရှားလို့ဒါကြောင့်ပြောတယ်မှန်ပြီဝေဒနာထင်ရှားလို့ဝေဒနာတစ်ခုတည်းပြောရင်ဒီဝေဒနာတစ်ခုတည်းရှုရတော့မှလားလို့မေးစရာရှိတာနော်အဲ့ဒီဝေဒနာတစ်ခုတည်းရှုရမလားလို့ဆိုတဲ့အဖြေကိုမဖြေခင်ဝေဒနာဆိုတာဘာလဲနည်းနည်းပြောကြရအောင်နော်ခொနကဥစဉ်အာယုန်နေနဲ့ကပ်ပြီးတော့ဝေဒနာတွေနှလုံးမှာဆက်ရှင်မျိုးဖြစ်တယ်မျက်စိမှာဘလောက်ဖြစ်တယ်နားမှာဘလောက်ဖြစ်တယ်ပြောပြီးပြီနော်ဝေဒနာဆိုတာဘာလဲအာရမဏအရတ္တ ानु ဘဝနာလက္ခဏာအာယုန်ရဲ့အရတ္တကိုခံစားနေတဲ့သဘောပဲနော်အာယုန်ရဲ့အရတ္တကိုခံစားတာကိုဘာလို့ခေါ်လဲဝေဒနာလို့ခေါ်တယ်နော်အာယုန်ဆိုတာကဘယ်နှမျိုးရှိလဲခွဲတန်းချလိုက်တော့အာယုန်6မျိုးရှိတယ်အစဉ်ယူပါယုံအတန်တတ္တယုံအရတအရတယုံအတွေ့ဖွတ်တပါယုံနောက်ဓမ္မသဘောလို့ခေါ်တဲ့ဓမ္မယုံအာယုံဘယ်နှမျိုးရှိလဲ6မျိုးယူပါယုံနဲ့ပတ်သက်လို့လဲခံစားချက်ကလေးတွေရှိတယ်နော်ယူပါယုံနဲ့ပတ်သက်ပြီးတော့လဲဒီယူပါယုံလေးကောင်းရင်ကောင်းတယ်လို့မကောင်းရင်လဲမကောင်းတယ်လို့ဟုတ်တယ်မလားခံစားမှုမဖြစ်ဘူးလားဖြစ်တယ်အတန်ကြားလို့ရှိရင်လဲအတန်နဲ့ပတ်သက်ပြီးခံစားချက်တွေမပေါ်ဘူးလားပေါ်တယ်နော်စိတ်ထဲမှာခံစားချက်ကလေးပဲအတန်ကြားလိုက်လို့ကောင်းတယ်ဆိုရင်ဘာဝေဒနာဖြစ်မလဲဒုက္ခဝေဒနာမကောင်းဘူးဆိုရင်ဒုက္ခဝေဒနာကောင်းတယ်လည်းမဟုတ်ဘူးမကောင်းတယ်လည်းမဟုတ်ဘူးအမှတ်တမဲ့ပဲဆိုရင်ဥပ္ပခာဝေဒနာဟုတ်တယ်မလားအလားတူပဲအနတ်တစ်ခုကြိုက်ရင်ဒုက္ခဝေဒနာမကြိုက်ရင်ဒုက္ခဝေဒနာကြိုက်တယ်လည်းမဟုတ်ဘူးမကြိုက်တယ်လည်းမဟုတ်ဘူးအမှတ်တမဲ့ပဲဆိုရင်ဥပ္ပခာဝေဒနာဟုတ်တယ်မလားဝေဒနာ3မျိုးဖြစ်တယ်အဲ့ဒီဝေဒနာတွေကဘယ်မှာဖြစ်လဲနှလုံးအိမ်မှာဖြစ်တယ်နော်နာမဖြစ်တာမျက်စီမဖြစ်တာကတော့မြင်ုံလေးမြင်လိုက်တာကြားယုံလေးကြားလိုက်တာဖြစ်တဲ့အတွက်ဥပ္ပခာပဲဖြစ်တယ်နော်ကြိုက်တယ်မကြိုက်ဘူးစသည်ဖြင့်ရွေးချယ်မှုတွေကတော့နှလုံးအိမ်အတွင်းကဖြစ်နေတယ်တခါကြည့်ဦးအရသာတို့မှလည်းဒီတိုင်းပဲအတွေ့အထိမှလည်းဒီတိုင်းပဲနောက်ကြံစည်စေကူးတဲ့အခါမှလည်းဒီတိုင်းပဲလို့မှနော်အဲဒီတော့အာယုံရဲ့အရသာကိုလှမ်းပြီးခံစားတဲ့သဘောကိုသာဘာလို့ခေါ်လဲဝေဒနာလို့ခေါ်ပါတယ်ဒီတော့ဒီဝေဒနာဒီယုတ်တရားလားနံတရားလားလို့မင်းဘယ်လိုဖြစ်မလဲနံတရားနော်ဝေဒနာခန္ဓာသည်နာမ်ခန္ဓာလေးပါးထဲမှာပါတယ်ဒီတော့ယုတ်တရားနဲ့နံတရားလို့ဝေဒနာကိုကွက်ကွက်ပြပြမသိရင်လည်းဝေဒနာကိုရှုဖို့ရှုခဲ့ဖို့တဲ့အခါမှာနည်းနည်းခက်ခဲတတ်တယ်နော်ဒီတော့ဝေဒနာသည်နံတရားဖြစ်တဲ့အာယုံရဲ့အရတာကိုခံစားနေတဲ့သဘောတာဖြစ်တယ်အဲ့တော့အာယုံဆိုတဲ့အထက်မှာခွဲတန်းချလိုက်တော့ယူပါယုံတတ္တယုံကန္တယုံရတ္တယုံဖုဒ္ဓဘာယုံဓမ္မယုံဆိုပြီးအာယုံ6မျိုးပါတယ်ယူပါယုံကိုအကြောင်းပြုပြီးတော့လည်းဝေဒနာပေါ်တယ်
အတန်ကိုအကြောင်းပြုပြီးလဲဝေဒနာပေါ်တယ်အနံ့ကိုအကြောင်းပြုပြီးလဲဝေဒနာပေါ်တယ်အရသာကိုအကြောင်းပြုပြီးလဲဝေဒနာပေါ်တယ်အတွေ့အထိကိုလည်းအကြောင်းပြုပြီးဝေဒနာပေါ်တယ်နော်အဲဒီတော့အတွေ့အထိကိုအကြောင်းပြုပြီးဝေဒနာပေါ်ပုံလေးတော့ဥစဉ်ထပ်ရှင်းပြခြင်းနဲ့အတွေ့အထိဆိုတာဘာလဲဘူတတယသင်္ခါတအဘောဓာတုဝိဝဇိတံဘူတတယသင်္ခါတဖွတ်တပံခောစရာရူပနာမဒါဥစဉ်တို့ခန့်ငယ်ငယ်ဆရာသမားများထာမသင်ဘူးတဲ့တင်းညိုကျမ်းကတင်းညိုအထက်ကရာကပြောနေတဲ့စကားလေးနော်အာဘောဓာတုဝိဝဇိတံအာဘောဓာကျင်ထားတဲ့ဘူတတယသင်္ခါတံဘူတယုတ်သုံးပါအပေါင်းဟုဆိုအပ်တဲ့ယုတ်တရားဒီဖွတ်တပံဖွတ်တပဓာတ်ဓာတ်ကြီး၄ပါးရှိတယ်ဓာတ်ကြီး၄ပါးတဲ့ကအာဘောဓာကိုဖယ်ထားလိုက်ကျန်တဲ့ဓာတ်သုံးပါးဒီဖွတ်တပဖွတ်တပယုံလို့ခေါ်တယ်နော်ကျန်တဲ့ဓာတ်သုံးပါးကပထဝီတေဇောဝါယောနော်မာရာပြောတာကျန်တာချောတာလေးတာပေါ်တာဒါကပထဝီဓာတ်ပူရာအေရာကပါလေတေဇောဓာတ်တွန်းကန္နာထောက်ကန္နာကဝါယောဓာတ်ဓာတ်ကြီးဘယ်နှပါလဲ၃ပါးနော်အဲ့ဒီဓာတ်၃ပါးဒီပါလေဖွတ်ထဖဒီလိုဆိုလို့ရှိရင်ပူရာသည်တေဇောဓာတ်နော်တေဇောဓာတ်ဖြစ်တဲ့ပူရာပူရာသည်ယုတ်တရားလားနန္တရားလားလို့မေးရင်ဘယ်လိုဖြေမလဲတခါဟိပူရဲ့တေဇောဓာတ်ဟာယုတ်တရားလားနန္တရားလားယုတ်တရားဟင်ဟင်ယုတ်တရားလားနန္တရားလားယုတ်တရားနော်ပူရတဲ့ဘောဒီတိသောတတိသောတတုဥဏ္ဏတလက္ခဏာဟုတ်မလားပူရတဲ့ဘောဒီတိသောတယုတ်တရားဒီတော့ခန္ဓာကိုယ်မှာပူရတဲ့တတ်တစ်ခုပေါ်လာပြီဆိုကြကြနော်